Hello, my name is Chu Foreign Language Center. ဆုံးဖြတ်ချက်ပြည့်အတွက်ကျေးဇူးများရဲ့ကျမရှင်ဆိုင်းသက်တဲ့ဆိုရင် like and share လေးလုပ်ပေးပါအောင်နော်